အားလုံးပဲမင်္ဂလာပါเนาะအမတို့အရင်တော့လိုမျိုးပညာဌာန online class လေးပြန်လုပ်ပေးပါဆိုပြီးတောင်းဆိုလာတဲ့သူတွေရှိရပေါ့เนาะအဲ့သူတွေအတွက်အမဒီမှာပညာဌာန online class လေးပြန်ဖွင့်ပေးထားပါတယ်အဲ့တော့ဒီတန်းလေးတွေကကြောင့်အားလုံးအမတို့ဒီမှာ9မျိုးရှိရပေါ့เนาะလက်မလေးနဲ့ပဲသင်ပေးထားတာပါအဲ့တော့စက်ဆုံးပညာနဲ့ပတ်သက်ပြီးတော့အမတို့ဘာမှမသိဘူးကိုမစသေးလာမှာဆိုရင်လက်မလေးအခြေခံဘာသာဆုံးအတန်းတက်တာလက်မလေးအခြေခံဘာသာဆုံးအတန်းမှာဆိုရင်အမတို့စနေနေ့ကိုတိုင်းနေ့ပုံတင်နေ့တွက်နေ့အခြေခံ basic phrase တွေကနေစပြီးတော့သင်ပေးထားပါတယ်အင်းဒီ design တွေကကြတော့အမတို့ရှင်စီရှင်ပုံပေါ့เนาะတင်ရှင်ဖြတ်ဆက်ခါဖြတ်ဆက်ပခုံးပြသုံးပါလေးတော့အစိတ်ထမိန်ပတ်ထမိန်အဲ့ဒါလေးတွေသင်ပေးထားတဲ့အတန်းမှာဒီအတန်းလေးကတော့အမသင်ခန်းစာတွေအကုန်လုံးသင်ပြီးသွားပါပြီเนาะနောက်နံပါတ်2ကကြတော့လက်မလေး ready to wear အတန်း ready to wear ဖြစ်တဲ့အတွက်အမတို့ ready made design လေးတွေသင်မဲ့အတန်းမှာသူကတော့ customize မဟုတ်ပါဘူးအမတို့လက်မလေး site ချက်လေးနဲ့သင်မဲ့အတန်းမှာဒါကတော့ ready to wear အတန်းပါเนาะအဲ့ ready to wear အတန်းကတော့သင်ခန်းစာတွေအကုန်ပြီးသေးပါဘူးသင်ခန်းစာပါเนาะနောက်နံပါတ်3ကကြတော့လက်မလေးကလေးဝတ်တီးတန်းတန်းမှာလက်မလေးကလေးဝတ်တီးတန်းတန်းမှာဆိုရင်အမတို့ယောက်ျားလေးတွေအတွက်ခြားစီထုတ်တာလေးတွေပါမယ်ပြီးဟောင်ဝီယန်ချုပ်တာလေးတွေပါမယ်တရေကျိုတက်ပါမယ်ပြီးမိန်းကလေးတွေအတွက်လည်းအမတို့ခါဝင်မြန်မာဝတ်စုံလေးတွေပေါ့เนาะအဲ့ဒါလေးတွေသင်ပေးမဲ့အတန်းမှာကလေးဝတ်တီးတန်းသင်ပေးမဲ့အတန်းမှာကလေးဝတ်တီးတန်းတန်းကလည်းသင်ခန်းစာတွေအကုန်ပြီးသေးပါဘူးသင်ခန်းစာပါเนาะနောက်နံပါတ်4ကကြတော့လက်မလေးရင်ကန်တီးတန်းတန်းဒါကကြတော့ရင်ကန်တီးတန်းချုပ်တက်ချင်တဲ့သူတွေပေါ့เนาะခုနောက်ပိုင်းရင်ကန်နဲ့အပေါ်စာလေးတွေနဲ့တွဲပြီးဝတ်လာကြတယ်အဲ့တော့ရင်ကန်တီးတန်းကိုချုပ်တက်ချင်တဲ့ဆိုရင်เนาะဒီလက်မလေးရင်ကန်တီးတန်းတန်းကိုတက်လို့ရပါတယ်ဒါကတော့အမသင်ခန်းစာတွေအကုန်လုံးသင်ထားပေးပြီးသားပါနောက်နံပါတ်5လက်မလေးခါဝင်တီးတန်းအတန်းသူကကြတော့ခါဝင်နေပဲသင်မဲ့အတန်းမှာခါဝင်ဒီဇိုင်း10မျိုးသင်ပေးမဲ့အတန်းမှာဒါတော့လက်မလေးခါဝင်တီးတန်းတန်းမှာအဲ့တော့နံပါတ်1နဲ့နံပါတ်4ကတော့သင်ခန်းစာတွေအကုန်တင်ထားပေးပြီးသားပါနံပါတ်3နံပါတ်2 3 5ကကြတော့အမသင်ခန်းစာတွေသင်နေစေဖြစ်ပါတယ်เนาะအဲ့တော့ဒီတန်းလေးကိုတက်ချင်တယ်ဆိုလို့ရှိရင်เนาะအမတို့ online class သင်တန်းကြီးကတန်းကိုအမ2000ကျန်နေပဲဖွင့်ပေးထားတာပါဖုန်းပြီးလုံးဝလက်မခံပါဘူးKB ဝေးပြီးမိမိအဆင်ပြေတာနဲ့တွင်းလို့ရပါတယ်ဖုန်းပြီးလုံးဝလက်မခံပါဘူးရှင်အဲ့တော့ဒီတန်းလေးကိုတက်ချင်တယ်ဆိုရင်ပညာဌာနတောင်းဆိုထားတဲ့သူတွေရှိရတဲ့အတွက်အမဖွင့်ပေးတာပဲဖြစ်ပါတယ်အရင်တော့လည်းအမဖွင့်ပေးပြီးပါတယ်เนาะတန်မိုးနဲ့ပညာဌာနအတန်းလေးတွေပါတန်းကို2000ကျန်နဲ့တက်လို့ရပါတယ်ဖုန်းပြီးတော့လုံးဝလက်မခံပါဘူးเนาะ KB ဝေးပြီးမိမိအဆင်ပြေတာနဲ့ join လို့ရပါတယ်ရှင်အားလုံးကိုကျေးဇူးများကြီးတင်ပါတယ်ရှင်အကုန်လုံးကအမတို့ Facebook groupနဲ့ပဲတင်ပေးထားတာပါเนาะဒါလေးတန်မိုးနဲ့တန်းလေးတွေကြတော့အမတို့ Telegram group မရှိပါဘူးဒါလေးတွေအကုန်လုံးကိုအမ Facebook group မှာပဲတင်ပေးထားတာပဲဖြစ်ပါတယ်ဒီတန်းလေးတွေကိုတက်ချင်တယ်ဆိုရင်เนาะpage ထောက်ပေါက်မှာလည်းဆက်သွယ်ဆောင်စမ်းလို့ရတယ်ပြီးအမတင်ပေးထားတဲ့ဖုန်းနံပါတ်လေးကိုလည်းဆက်သွယ်လို့ရပါတယ်ဒီတန်းကို2000ကျပ်ပါเนาะဒီတန်းလေးကအမရက်တက်ကန့်သက်ထားပါတယ်တင်တန်းသူဦးကြီးလည်းကန့်သက်ထားပါတယ်တင်တန်းသူအယောက်100ပဲလက်ခံပေးမှာပါအယောက်100ပြည့်သွားရင်တော့2000ကျပ်နဲ့လက်မခံတော့ပါဘူးမူလတင်တန်းကြီးအမတို့3000ခွဲ4000လေးဖြစ်မှာပါတင်တန်းသူအယောက်100ပဲအမ2000နဲ့လက်ခံပေးမှာပါเนาะအားလုံးကိုကျေးဇူးများတင်ပါတယ်เนาะ